ပါအခုကျွန်မပြောပြပေးသွားမယ်အကြောင်းအရာကတော့ statistical function formula အကြောင်းပဲဖြစ်ပါတယ် statistical function formula တွေအများကြီးရှိတဲ့နေရာမှာကျွန်မတို့အသုံးများတဲ့ရာခိုင်နှုန်းနဲ့အချိုးတွက်ခြင်းကိုပြပေးသွားမှာဖြစ်ပါတယ်စုစုပေါင်းရလဒ်တွေမှာမြညာရာခိုင်နှုန်းပါဝင်နေတယ်ကိုရှာဖို့အတွက်ဆိုရင်ကျွန်မခုပြောပြပေးသွားမယ်ပုံသေးလေးကိုအသုံးပြုပြီးတွက်နိုင်ပါတယ်ကျွန်မအခုအသုံးပြသွားမယ် data file ကတော့ statistic function sample data ဆိုရဲ excel file လေးပဲဖြစ်ပါတယ်အရင်ဆုံးကျွန်မတို့ကြားရာခိုင်နှုန်းကိုလိုချင်တဲ့အတွက်မိမိအဖြေလိုချင်တဲ့အပေါ်မှာ selection မှတ်ပေးရပါမယ်ပြီးရင်မိညာချင်းကိုနှိပ်ပေးရပါမယ်မိညာချင်းနှိပ်ပြီးသွားပြီဆိုရင်တော့ကျွန်မတို့ကြားရည်အတွက်ကိုတီမှာဖြစ်တဲ့အတွက်ကြားရည်အတွက်ရှိတဲ့အပေါ်မှာ selection မှတ်ပြီးရင် keyboard ကနေ select ကိုရပ်ထည့်ပေးပါစာတင်ရတာဖြစ်တဲ့ဆက်လက်လေးပါပြီးရင်ကျမတို့စုစုပေါင်းရေးတက်နဲ့စာမှဖြစ်တဲ့အတွက်စုစုပေါင်းရေးအတွက်အကွက်ကို selection မှတ်ပြီးတော့မှရခိုင်နှုန်းကိုချင်တဲ့အတွက်တရားနဲ့မြောက်ပေးပါမယ်ပြီးရင် keyboard ကနေ enter ခေါက်လိုက်ပါဒါဆိုရင်တော့69ရာခိုင်နှုန်းကြားရခိုင်နှုန်းရရှိပြီဖြစ်ပါတယ်ပုံမှန်အဖြစ်တော့ကြားရခိုင်နှုန်းအကွက်ရပြီဆိုရင်မရခိုင်နှုန်းလည်း formula အတူတူပဲဖြစ်တဲ့အတွက်ကြားရခိုင်နှုန်းကိုဖြည့်ပြီးဆွဲချလိုက်ပြီဆိုရင်မရခိုင်လို့ရပါဖြစ်ပါတယ်။ဒါပေမဲ့ဒီနေရာမှာတော့ကျမတို့ဒီစုစုပေါင်းအကွက်လေးက reference ကရွှေ့သွားလို့ရွေးသွားလို့မရတဲ့ absolute reference ဖြစ်တဲ့အတွက်အရင်ဆုံးကြားရခိုင်လို့ရဲ့စုစုပေါင်း b6 ဆိုတဲ့အကွက်ကို absolute reference ပြင်ပေးရပါမယ်။ absolute reference ပြင်မယ်ဆိုရင်ကျမတို့ absolute reference ပြင်ချင်တဲ့ b6 ကိုအရင်ဆုံး selection မှတ်ပြန် keyboard ကနေပြီးတော့မှ F4 ကိုရိုက်ထည့်လို့ရပါတယ်။တချို့ keyboard တွေမှာတော့ FN နဲ့ F4 ကိုတွဲနေရမှာဖြစ်ပါတယ်။ F4 ကိုရိုက်ထည့်ပြီးသွားပြီဆိုရင်တော့ကျမတို့ absolute reference ဖြစ်တဲ့ B6 နေရာမှာဒေါ်လာဆိုင်လေးတွေအစားဝင်သွားပါပြီ။အဲဆိုရင်တော့ enter ကိုနှိပ်လိုက်ပါ။ enter ကိုနှိပ်ပြီးသွားပြီဆိုရင်ဒီ69ရဲ့ကြားရမှန်နှုန်းထောက်မှာ selection မှတ်ပြီးတော့မှဖြည့်ဆွဲချလိုက်မယ်ဆိုရင်ကျမတို့မရခိုင်နှုန်း37ရခိုင်နှုန်းရမှာဖြစ်ပါတယ်။ဒါဆိုရင်ကျမတို့လိုချင်တဲ့ရာခိုင်နှုန်းရှာခြင်းပြီးစီးသွားပါပြီ။နောက်တစ်ခုကတော့အချိုးရှာတာဖြစ်ပါတယ်။အချိုးရှာဖို့အတွက်ဆိုရင်ဒီမှာကျမတို့ចောင်းသားဆရာအချိုးကိုရှာခြင်းတာဖြစ်ပါတယ်။ចောင်းသားဆရာအချိုးကိုရှာဖို့အတွက်ဆိုရင်တော့ចောင်းသားအရည်အတွက်ကိုတည်ပြီးတော့မှဆရာအရည်အတွက်နဲ့စားပေးရပါတယ်။ចောင်းသားအရည်အတွက်ကိုတည်ပြီးတော့ဆရာအရည်အတွက်နဲ့စားဖို့အတွက်ចောင်းသားဆရာအချိုးအဖြေလိုချင်တဲ့အပေါ်မှာ selection မှတ်ပြီးရင် keyboard ကနေမိညာချင်းရိုက်ထည့်ပေးပါကျောင်းသားစုစုပေါင်းရှိတဲ့အကွက်ကို selection မှတ်ပေးရပါမယ် G3 ပါပြီးရင် keyboard ကနေပြီးတော့ကျမတို့အစားတင်ဒေတာဖြစ်တဲ့ address select ကိုရိုက်ထည့်ပေးပါပြီးရင်ဆရာစုစုပေါင်းရှိတဲ့အကွက်ကို selection မှတ်ပြီးတော့မှ enter ခေါက်လိုက်မယ်ဆိုရင်ကျောင်းသားဆရာအချို့50ဆိုတဲ့ဟာလေးရသွားမှာဖြစ်ပါတယ်ဒါဆိုရင်တော့အချို့ရှာခြင်းလုပ်ငန်းပြီးဆုံးသွားပါပြီနောက်ဆုံးတစ်ခုအနေနဲ့ကတော့ကျမတို့ဒီမှာဆိုရင်အမျိုးသမီးတရားပေါ်မှာရှိရဲအမျိုးသားအရေးအတွက်ကိုရှာချင်ပါတယ်အဲ့လိုမျိုးရှာဖို့အတွက်ဆိုရင်တော့ကျမတို့ကအမျိုးသားဥယျာဉ်ကိုတည်ပြီးတော့မှအမျိုးသမီးဥယျာဉ်နဲ့စားပြီးတော့မှတရားနဲ့မြောက်ပေးရပါတယ်တရားပေါ်မှာရှိရဲအရေးအတွက်ကိုလိုချင်လို့ပါတထောင်ပေါ်မှာရှိရဲအရေးအတွက်ကိုလိုချင်တယ်ဆိုရင်တထောင်နဲ့မြောက်ပေးရပါမယ်တထောင်ပေါ်မှာရှိရဲအရေးအတွက်ကိုလိုချင်တထောင်နဲ့မြောက်ပေးရပါမယ်ဖော်မြူလာရိုက်ထည့်ဖို့အတွက်ဆိုရင်အရင်ဆုံးကျမတို့အဖြေလိုချင်တဲ့အကွက်ကို selectionမပေးရပါမယ်ပြင်းမိများခြင်းအမျိုးသားရည်အတွက်အစားအမျိုးသမီးရည်အတွက်ပြင်းတရားနဲ့မြောက်ပေးရပါမယ်ဒါဆိုရင်တော့အမျိုးသမီးတရားပေါ်မှာအမျိုးသား63ယောက်ရှိရဲဆိုတော့အဖြေလေးရရှိမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်မပြောပြခြင်းနဲ့ statistical function and formula တရားမှာရခိုင်နှုန်းရှာခြင်းနဲ့အချိုးရှာခြင်းဤဆုံးသွားပြီဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်